မင်္ဂလာပါချစ်သောစာဖတ်ပရိသတ်ကြီးနဲ့တူနားဆင်အားပေးကြတဲ့သောတာရှင်တို့တာယာတော်နေ့လေးတနေ့ဖြစ်ကြပါစေခင်ဗျာကျွန်တော်ဒီနေ့ဖတ်ကြားပေးသွားမှာကတော့ဆရာသောတာဆွေရေးသားတဲ့ဘဝထူထူအပိုင်းစနစ်ကိုဖတ်ကြားတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျေးဇူးပြု၍နားဆင်အားပေးကြပါအောင်ခင်ဗျာကောင်းစဉ်ကွယ်ကျွန်တော်ဘဲကလာတနေ့သောတာဆွေအဖြစ်မရောက်မီကျွန်တော်ဘဝအတူတူဖြစ်ပါ၏ကျွန်တော်ဒီယခုလိုကလောင်တချောင်းပြန်အသက်မွေးရသောဘဝသို့ရောက်လိမ့်မည်ဟုဘယ်သောခါမှမမျှော်လင့်ခဲ့ချေ။ငါဆိုင်းစရာမဖြစ်ဖြစ်အောင်ကြိုးစားမိခု၍အတိတ်ထံမပြုတ်ခဲ့ဘူး။သို့ပါလျက်နှင့်ကျွန်တော်အသက်20တွင်ကိုယ့်ကိုယ်ကိုအထင်ကြီးလာသောစိတ်နှင့်ဝိထုလက်တက်ဆန်းရန်အကြောင်းဖန်ခဲ့လေ။စင်စက်ကရင်းချိန်တိစကပြေရေးခြင်းကိုကျောင်းကဆိုင်းစာကုန်းမှတပါးကိုဘသာကိုတခါမှမလေ့ကျင့်ဘူးသည်။ကဗျာရေးချင်းပြင်သာချင်းကုန်ခဲ့၏ကျွန်တော်15နှစ်သားတွင်ကဗျာကိုစတင်၍16နှစ်19နှစ်18နှစ်ဤ3နှစ်၌ကဗျာများကိုနေ့စဉ်မပြတ်ရေးခဲ့လေဂျိုဒွေဂျိုတရီဂျိုတေးတယ်ဘောလေပုံတော့ရရုရကန်တနည်းလျင်တပုံးများမရေးရလျင်ကျွန်တော်မိကျွန်တော်ရေးသည်မှာစာနယ်ဇင်းများကိုပို့ရန်ပါရန်မဟုတ်ရေးနေသည့်အခါနှင့်ရေးပြီးသားတွေကိုပြန်ဖက်ဆိုရပြန်ဆိုရသည့်အရာသာကိုခံစားဖို့သာဖြစ်ယခုအမြင်နဲ့ပြန်ကြည့်ရင်ဤကြွာများသည့်ဘာမှနှစ်သက်အားရစရာမဟုတ်ပါအတွေ့အော်မရှိအချက်လွမ်းနဲ့ရေးမြေတောတောင်ရသည်တို့သဘာဝတို့အကြောင်းသာဖြစ်ချင်ထိုစဉ်ကကျွန်တော်ရည်သားဆိုရင်ကျွန်တော်ကြွာတွေဖက်ရတာဖက်ဖက်မောနေကျွန်တော်ရည်သားစားတို့ကကြွာများသာဖြစ်ကုန်ကျွန်တော်မှာနေရှင်တော်ကိုအားကြသူဖြစ်စကုနှစ်သားရန်ကုန်ရောက်တော့ခါ၌ကျွန်တော်ကဗျာစာပေကိုဖြတ်သည်ရုပ်ရှင်မင်းသားဖြစ်ဖို့ကြိုးစား၏တယောက်တည်းမှန်နေကြည့်၍တောက်ချက်ကင်းမဲ့စွာအမှုရာလို့၏ကိုလုံးကိုယ်တောင်တင်းလာပရန်ကစားရ၏ထိုချိန်ကစတန်မင်းသားခေတ်ဖြစ်၍ဒိုင်မင်းထိုးလက်သီးထိုးလေ့ကျင့်ရ၏ရသည့်အကျိုးအာဏိသင်ကစာမဝဲကြာရှုံးသည်လက်စင်လွယ်ဘူး၍ယခုလက်ကောက်ဝတ်သည်လက်ခုံကိုအပေါ်လန့်၍မကွေးနိုင်သောလေးလေးပင်ပင်ကင်တွယ်ဆွေးငင်လျင်အကျော်အောင်၏ရုပ်ရှင်တွေကလူကြံလူချင်းတို့ဆိုသူ၎င်း၏ညာစာချင်းကိုခံရ၏ခမ ्या ကိုတတိပြောပြီးဒါရိုက်တာကလည်းဓာတ်ပုံမြင်တာနဲ့သဘောကျတယ်လာဗျာကျွတ်တို့စတူဒီယိုသွားလဲရအောင်အေးသူကတတိလူရောပေါ့ဘာမဆိုသူပြီးတာပဲမောင်ကြီးကအရင်ကြိုက်တာဗျအဲဒီခါမှကျွန်တော်ကမိဘပို့တဲ့ဗက်ဆန်ကလေးနဲ့တိုက်ရတာပေါ့ဒီတော့ကကျွန်တော်ကမတောက်တတ်ဘူးခမ ्या ဒုနေကျွန်တော်မှတနစ်တွင်ငွေတော်တော်ကုန်၏အဖေကလည်းလဆယ်မှန်မှန်ပို့ပါ၏နေကရည်စားနှစ်ယောက်ကလည်းသူတို့တက်နိုင်သလားမကြာခဏပို့နေသေးဒါနဲ့မြမလောက်လူကလည်းရန်ကုန်မှာလူပွားဝါကားစားကိုခမတနေ့တော့ကသူရမဂဇင်းမှာဝိတုပြိုင်ပွဲအကြောင်းကိုဝိတုပြိုင်ပွဲကြောင်းညာကိုတွေ့ရလေစုက15ရက်ဒီငွေကိုကျွန်တော်လိုချင်ကျွန်တော်မှာ၎င်းချင်းဒီတခါမှဝိတုရည်ရန်စိတ်ကူးမထည့်ခဲ့ဘူးတော့လေဒီကုန်မဂဇင်းသူရမဂဇင်းများကိုဖတ်ထား၍ငါရင်းနေဖြစ်ရမည်ဟုအထင်ရောက်နေသူတို့ကြောင်ညာမှာပထမပြိုင်ပွဲကဟာတာဒုတိယကဆုံတော့တတိယကစွန်စား၍ကြီးပွားချမ်းသာခြင်းဤသုံးမျိုးအ ਨੇ ကျွန်တော်မှာဒဂုံမဂဇင်းကဆရာငွေဦးဤတိန်တလုံးဝိတုများနဲ့ဆရာကြီးချွေဦးရောင်းဤဆုံတော့မောင်ဆန်ရှားဝိတုများကိုအနည်းသက်ဆုံးနဲ့အဖတ်အများဆုံးဖြစ်သည်ဖြစ်၍ဆုံတော့ဝိတုကိုအားအရဆုံးဖြစ်၏သို့သောဟိုကြံခဲ့တဲ့နှမျိုးရောဘာကြောင့်မဖြစ်ရမှာလဲတမျိုး15ချက်သုံးမျိုး45ချက်နောက်ဆက်စွန်နောက်ဆက်၍ကြိုးစားလိုက်မည်ကျွန်တော်မှငွေလိုနေရုပ်ရှင်မင်းသားဖြစ်ဖို့ဟိုလူကြီးကြည်ပြီးငွေလေးပါလေးလက်ထိုးရအောင်မြည်ဟိုနှကောင်ပြောထားသကိုဗျာအတိဘေကစာပေကိုပဲခုတုံးလုံးရဲ့ရုပ်ရှင်မင်းသားပြောင်းစူးစမ်းမယ်ပေါ့ဗျာထို့ကြောင့်ပထမအဆုံးဟာတာဝိတုအဖျားဖြက်စီအမြင်နဲ့ရေးပို့လိုက်ကလောင်မီမှာမိုးတိမ်တောင်ကျုပ်အယောင်တိမ်တောင်တပွဲမင်းကြီးကျေးခုသောစကားမှကောင်းလို့ယူမင်းကြီးကျေးဆိုတာကိုကျွန်တော်အရေးသားမှာလဲမမှန်းစားလိုက်အောင်ကြည်မပေါ့တို့တဲ့ဤစာပိုက်ကလေးမှာကျွန်တော်ကလောင်မြီကိုယူဤဆိုင်းစရာကြောက်ဥရောင်ဆိုတော့ဘယ်ကောင်းမလဲတိန်တောင်ကြီးလဲမနေတို့ကြောင့်မိုးတလုံးဖြေးလိုက်ဤတို့ရတွင်ဆရာမိုးတိန်တောင်ရဲ့အဖျားအပြက်စီဝိတုမှာရေရတော်လဲညဉ့်ညင်းတီဟုသောမှတ်ချက်နဲ့ဖက်ကနေပြန်ရောက်လာဤနေသေးကွာငါအတန်နဲ့ဆုံတော့ဝိတုကြမှာတည်စီမပေါ့ဟလာဘာကလိုလိုနဲ့ကျွန်တော်စာရေးမိတာစိတ်တဲ့ပြင်းထန်လာကြောင်းသိလာရ၏
ကြောင်မှာဤဆုံးသောဝတ္ထုရည်နေစဉ်၌ကျွန်တော်မိခင်အသေးအတန်မမာ၍ပြန်လာရန်တန်ကြိုးရောက်လာ၏အင်ရောက်သောအခါလူမိခင်လူနာတို့တက္ကနာမြစိတ်သောကရောက်ပြီနော်အိုးငါဘာတက်နိုင်လို့လဲငါဘူရာနဲ့အမေချမ်းမာလာမယ်ဆိုရင်ထိုင်လို့ကြီးငုံနေပါရဲ့ဟုတွေ့စားကအင်မော်တက်ပြီးအင်္ဂလိပ်လာစမ်းဆယ်ရက်နေအရောက်ပို့ရန်ရှိသောဝတ္ထုကိုဆက်ရည်ကြီးစားစီပုတ်ရန်ကြပြများကိုမိုးလင်းထိထိုင်ရင်းလေးရှိသောကျွန်တော်တက်တည်နေသည့်ကျွန်တော်မှယခုလဲကြီးစားစာရေးတာပဲဟုယူဆကနေဟာအမေအသေးတံမမာနေတာတောင်းပါပဲဟုညွှန်ဆိုပါ၏သို့တော့မမှုချီတော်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 နေနားမလဲပါဘူးဆုံတော့ဝတ္ထုလဲပြန်ဖြစ်ပြန်ပထမဆုံးချိန်လဲဖြစ်အပြန်ကရင်းရတွင်ဤများလောက်နေခွေးစီမြီကိုစဉ်းစားယူနိုင်ပါ၏ဝတ္ထုမပြီးခင်မှာပဲကျွန်တော်မိခင်သည်အောင်တကငိုတန်ကြတော့ကျွန်တော်ဆင်းပြီးငိုလိုက်ပါသည်ပြီးတော့မတာမချမိအတွင်းမှာပဲဝိတ္ထုကိုပုံနိုင်အောင်ဆက်ရည်ရည်ဒီတော့မှစဉ်းစားမိအင်းငါဝိတ္ထုရည်တာငွေ15ကျပ်လိုချင်လို့တာမဟုတ်ပါလားဤဆုံးသောဝိတ္ထုမှာဘက်ကလက်ဟော့ဖြစ်ဘက်ကလက်ဟော့ကျွန်တော်ကိုပိုင်ညာနဲ့ရည်တာတော့ဝိတ္ထုပါသို့တော့အင်္ဂလိပ်ဝိတ္ထုတစ်ခု၌ဖျက်ရတော့ဤနိုင်မယ်လေးကိုသဘောကျသည်နိဤဆုံးသောဝိတ္ထုကိုတော်တော်အားရပါ၏ပြန်ပွဲမှာတေချာတလောက်မြုံလင့်ထား၏မကြာမီ၌ကျွန်တော်စာမှုအိမ်သို့ပြန်ရောက်လာ၏စီစင်ွေများကြောင့်ဆက်ကူရှာပါလာ၍ဒုတိယမဂ္ဂဇင်းရက်တီရမည်ဖြစ်သည့်အတွက်ပြန်ပွဲကိုဖျက်လိုက်ရ၏ယင်း၌ကျွန်တော်ကလောင်တခန်းရက်လေဒုတိယကဘာစစ်ကြီးဖြစ်လေဂျပန်များရောက်လာလေကျွန်တော်မိမရလေကျွန်တော်ယကမဆန္နာယမြင်းလေမောင်ရ၏တပန်ယကမ၏ဒုတိယဆန္နာယဟန်တော်ရီမြို့သို့sorry တာယာဝရီမြို့သို့သွား၍မြူနီစပယ်ရုံ၌ဆက်ရေးလုပ်ရလိမ့်ကျွန်တော်အချိန်ဒီမှာအင်္ဂလိပ်ကကအကူစီဖြစ်ဖို့ခက်ရနေတဲ့ကောင်ဓမ္မပါတီနဲ့စစချင်းဟက်ကလက်ဆက်ရေးကြီးဖြစ်လို့တော့ချောက်ကြတာပေါ့ကိုလောက်ကဆက်ရေးတွေ over senior တွေကအလုပ်ခွင်မှာကိုထက်အများကြီးတာနေတော့ကျွန်တော်အထက်ဝန်တော့ကကျွန်တော်ကိုညွန်ညင်ဒီတော့ကျွန်တော်ဟာမဟာအချက်တော်ရပြီးတလားမပြည့်ခင်တုတ်ချေတင်ခဲ့တော့ ਈပဲနဲ့လေကိုနဲ့မတန်မြာရောက်တာများတဲ့ဖြစ်ဆိုးတယ်ငါဟာငါငင်းလဲမောင်းနေတာမှကောင်းသည်သို့တော့ကျွန်တော်ရောက်ကမသည်ကျွန်တော်ကိုသူ့မြင်းလဲနာကတ်ခွင့်မပြီးတော့မြင်းလဲမှာသူ့သားတွေနဲ့ဖြောင်ပြူနေပြီးဖြစ်ခေါင်းစီချင်းလို့နှက်ပြည်တယ်ခွေးပင်ပုံမှန်၍ပြန်ဆင်းလာတဲ့ကောင်ဟာကျွန်တော်ဒီဖြစ်မျိုးတွေတော့မဖြစ်ပါဘူးဗျဒီလိုမျိုးနဲ့မဖြစ်လို့မင်းကဘာလို့စားမှာလဲကျွန်တော်ကုံတယ်လဲဖို့စိတ်ကူးရှိတယ်ဒါဖြင့်မင်းဖေစီငွေပြန်တော့ဟာဒီချိန်မှာကျွန်တော်ဖေငွေဘယ်ရရမလဲဗျစပါးစီတွေကမှမကောင်းအမေဒီလိုဆိုတော့ငါကပဲထုတ်ပြရအောင်တော့မပေါ့မင်းကငါများဘယ်လောက်များချမ်းသာတဲ့အောင်မေနေတယ်ကျွန်တော်အခုချိန်ရလိုချင်တာမများပါဘူးလမ်းချိန်မှာအားနေတဲ့လက်မဲဆိုင်ကလေးထွက်ချင်လို့ငွေ60ကျောက်ပေးပါအမေလေးလေတဲကောင်းတဲ့အလုပ်ပဲဟဲ့မပေးနိုင်ဘူးမပေးနိုင်ချေပါမချေနိုင်ဘူးတူနေနေနဲ့တူနေနေနဲ့တင်နေတင်နေပြောင်းအင်းကကျွန်တော်ရောက်ခမနဲ့ကျွန်တော်ရံမွေးစားလေသည်အိန္ဒိယ၌ကျွန်တော်တို့နဲ့ဆက်သွယ်ခဲ့ပုံကိုပြောပြမည်ဂျပန်လာ၍ဘုံမချမီတလားလောက်ကသူသမီးနဲ့ကျွန်တော်ကြီးစားဖြစ်ခဲ့ကြ၏သို့တော်သူတို့ကဘိုးကားဗျလူအထက်တန်းသာကျွန်တော်လူတော်သားကိုလာလာမှသဘောမတူရှိသူရှိနေစင်မှာပင်ဂျပန်ကဘုံလာဆို၍သူတို့ဘယ်ပြေးကြသည်မသိကျွန်တော်ကအိမ်ပြန်ရောက်သွား၏ဂျပန်ကတပြည်လုံးကိုတင်း၍ပြည်တွင်းခီးအသွာလာအေးချမ်းသည့်၌ကျွန်တော်ဖေကကျွန်တော်ကိုညောင်စည်းရွာသို့ငရုတ်သီးကျက်တုံဝင်ရင်ဝင်းနေရနှင့်လွတ်လာ၏ညောင်စည်းရွာသည်ရွှေတော်မြို့နီအေရီမြေကမ်း၌ရှိညောင်စည်း၏တစ်ဖက်ကန်းကထုံးဖို့ရွာရှိထုံးဖို့ရွာရှိရာကျွန်တော်ကကမြင်ကျော်ထား၍လေနှင့်ကူးသွားသည့်၌ကန်စုံမုံမောင်ကြား၍သူတို့အိမ်သားတစုကိုသွားတွေ့ရ၏တို့ချိန်၌တို့သည်ဘုံကြောင်တွင်ဆက်တဆောင်တွင်ကတ်နေရလုံးစွာအားငယ်လာသောဒီတော့ကျွန်တော်ကိုမြင်လင်အာဂိုကျင်စိတ်တွေပေါ်လာ၍မျက်နှာထားရွှင်ကုန်ကြ၏ကျွန်တော်ရည်စားဆိုတာကလည်းကျွန်တော်ကိုမြင်တော့ okay ပေါ့ကိုဒီမှာလာနေလို့ဖြစ်မလားကျူမာမီပြောကြည့်စမ်းလာနေကျွန်တော်မြင်မြမိုက်တော့ကောင်းမနီဒီစကားကြားတော့ကိုပါလာတဲ့အဝတ်ထည်ကလေးယူအောင်မှညောင်စည်းရွာကိုမပြန်တော့ကျွန်တော်နဲ့တူပါလာတော့ဦးကြီးကိုလာပို့ရန်မှလာ၏ကျွန်တော်ဝယ်မိပြောသောငရုတ်ချက်သွန်တို့ကိုမယူတော့ဘူးပြောလိုက်ကျွန်တော်ဖေးထန်းတို့လည်းအဖေခင်ဗျာကျွန်တော်ချက်လောက်သာသောဤစားကိုတည်၍ကျွန်တော်မလာတော့ပါဘူးအဖေကျွန်တော်အတွက်ဘာမှပူပင်တော့ကမရောက်ပါနဲ့ဒီငွေနေရာနဲ့ပဲနေတော့မယ်အဖေလိုက်လာခြင်းပြုလည်းမလုပ်ပါနဲ့အဖေငရုတ်ချက်သွန်ကိုလည်းပေါင်းတင်မှာပဲဝယ်တော့ဒ
ီမှာဘာမှထူပြီးစိတ်သက်မသာဘူးစိတ်မသက်သာဘူးဟူသောစာကိုရေးပေးလိုက်ဖေဒီကျွန်တော်တခုခုလုပ်ရင်ဘယ်သူမှဒါမှမဆိုတော့သည်ထို့ပြင်ကျွန်တော်ကိုတားယောက်ကြလေးတဲ့ကတောက်တယောက်မို့အလိုလဲလိုက်ရ၏ကျွန်တော်တိဟူသောနွားကလေးမှဤခါမှစာရည်သူသမီးနှင့်မညာရမိပင်အလုတ်ခွင်သို့ဝင်ရပြီကျွန်တော်မှငွေနေရာမှာ190သားရှိတော့ရရောက်မှလောင်းတို့အပ်၍သူငွေရင်းနဲ့ပေါင်းကောင်အညာတို့လေးနဲ့ဂုံကူးထွက်ရ၏နောက်ဆုံးတွင်ကျွန်တော်မှတ်မိသည်မှာတရက်မှမယုတ်ချိန်200တရားလင်းတပိတ်သာ80စင်းနဲ့ဝယ်ခဲ့ထုံးဖို့ပြန်ရောက်တော့ဈေးမကိုက်၍မရောင်းဤတွင်အထောင်းတို့ကကောင်းသောမိုးရီမိ၍ငရုတ်ဝမ်းဖြူတွေဖြစ်ပြီးတစားတစားထက်ဈေးကြရောင်းချင်လို့လည်းမထွက်တော့တဝက်လောက်ကျန်နေထိုမိုးရသည်ကုန်၍ရန်ကုန်လေလူနေလို့ထိုင်လို့ကောင်းပြီဖြစ်သည်နှင့်အိမ်တော်စုတစုလုံးဤတစင်းငှား၍ပြန်လာကြရနိုင်၎င်းရုပ်သည်များပါခဲ့သည်ကျွန်တော်မှမြင်းနီကုန်းကငရုတ်မုံထောင်းသောကလမစီသို့သွား၍ရောင်း65ကျပ်ရ၏ထုံးမုံမှရောင်းရတာ100ပဲထားပေါင်းငရုတ်ချိန်200ပြန်ရောင်းမှ165ကျပ်၎င်း165ကျပ်မှကျွန်တော်တဝက်မရထိုက်ပါလောဤကြောင့်ကိုကျွန်တော်လက်ဖက်ဆိုင်တယ်ဖို့ငွေ60ကျပ်တောင်းခြင်းကသူသမီးကိုဒီတို့ကြည့်ဒီတို့ပြောကြည့်တော့ခါသူမေကနေ့ကောင်ဒုတ်နဲ့နေတော့ကနေ့စဉ်ထမင်းတွေစားနေတာရောတဲ့အေးကောင်းရောကွာအဲဒါထတော့ကျွန်တော်ကအိမတစင်စောကတက်ဆရာရှိပါသေးသူရန်ကုန်ရောက်ရောက်ချင်းမြင်းလဲဝယ်သည်မှစာ၍ကျွန်တော်ဒီနေ့ကြောကြောသူ့လဲကိုမောင်းပြရည်ဤလုံငန်းဤတံမိုးထုတ်ခစ်စင်းနဲ့တွေ့ကြည့်တော့မြင်းလဲအုံနာတယောက်ကအငားဒရိုက်ဘာတယောက်ကိုတင်၍မောင်းခံနေ့စဉ်ရန်ကုန်ဤလေးပုံပုံတပုံပေးရည်အင်းဒီတမင်းကြီးဒရိုက်ဘာဆိုရင်တစ်လ30ပေးရည်ဤဒရမဒရိုက်ဘာက30တိုင်းခိုးဦးဘုံအောင်မီကျွန်တော်ကားဆိုရင်ခိုးဖို့ဘုံမနေနေသားသာအင်းပြန်မြဲလဲဖြုတ်ရင်ရောက်မအပ်တာမျက်နာမလာမှဆိုရင်ဆယ်စင်းနဲ့လည်းဖက်ကြီးကလေးမှမတော့ရက်ပါ50သုံးလိုက်တန်းစိန်တစိတ်စေးဘောလိတ်ကလေးမှမဖွာပါနေရွက်မကိုင်းမချင်းမြင်းမျက်နာကိုမထောက်ပက်ဆန်လောက်သာကြည့်၍မောင်းခဲ့ကဲဤကြောင်းကိုပြန်ပြောင်းရေလျှောက်လဲခဲ့တော့ကျွန်တော်ရောက်ခမသည်ကျွန်တော်အား60သောအတပြားကိုပေးလင်ပြီးမပေးသည့်တန်အောင်မချေသင့်ပါလားခင်ဗျာသို့တော့ကျွန်တော်ဒီဤ60ငွေကိုရောက်ခမချမ်းမှနောက်ထပ်အပူမကတ်တော့ပဲကျွန်တော်အမေမသိမီလေးလောက်ကရေဟာ69ကျန်းနဲ့ဝယ်ပေးတော့တော့နိုင်ကလေးကို45ကျန်းနဲ့ပေါင်း၍ဖြစ်သမျှနဲ့လက်ဖက်ဆိုင်ကလေးဖွင့်တော့ဤမရကျွေးမှုကိုခင်ဗျာဖန်ခွက်ခွက်အယောက်ဖန်ကခွက်ရောက်အစုံဆိုင်ငန်းကားက30နှင့်လူချင်းခင်၍ကြိုပြီးမထားရလက်ဖက်ပြောတဲ့ကလာဖိုးကြီးတယောက်ငါထားရသည်ဒီနေ့တကြက်လက်ဖက်တစ်ခွက်ဆယ်စင်စစ်လိတ်တွေမုံတွေအကျွေးယူလို့ပေါ့ဗျာကျွန်တော်စစ်စစ်စေးစေးစစ်စစ်ဆက်ဆက်လှုပ်လိုက်တာ3လတွင်မှဆိုင်ရင်ပြင်လက်ထင်းငွေ200အတရင်ကင်မိပါလျော်အဲ့တော့ကျွန်တော်ကမြင်းမိန်မလေးတကောင်ဝယ်လိုက်ရေချက်ကမနေ့ဆိုင်မှာလူစီကားနေတော့ကျွန်တော်ရှိနေပြီနေလေနေခင်လူပါတဲ့အချိန်မှာကလာဖိုးကြီးကလက်ဖက်ရည်ဖြော်ကျွန်တော်မိမကိုပက်ဆန်သိန်းစပွဲထိုင်ခိုင်းပြီးကျွန်တော်ကမြင်းလဲမောင်းထွက်မယ်နှစ်ဖက်ဝင်ငွေရအောင်ပေါ့ဗျာအဲ့ဒီအတိုင်းနဲ့တစ်ဖက်လောက်လာကြိတ်လိုက်တာနောက်ဆုံးညနေကျွန်တော်မြင်းဖြုတ်လာတော့ကကျွန်တော်မိမကိုဆိုင်မှာလည်းမတွေ့တော့အိမ်မှာလည်းမတွေ့ရတော့သူ့မိမေးကြည့်တော့ခါဟဲ့ငါသမီးကလက်ဖက်ဆိုင်ထိုင်တဲ့အမျိုးမဟုတ်ဘူးဝင်တော့သမီးကောင်းဘူးမော်တော်ကားနဲ့ဘိုးကြောင်းနေလာခဲ့တာနေ့လိုကောင်းနဲ့မတန်ဘူးဒါကြောင့်ငါတခြားပို့ပြလိုက်ပြီဒီနေရာမှာကျွန်တော်ရင်ပတ်စီတီပေါ့ဗျကျွန်တော်မယားကလေးကိုကျွန်တော်အင်မတန်ချစ်နေတော့မိဘမော်ဆိုးခဲ့လေသမျှရောက်ကမနဲ့ကျမဝှေ့လေတဲ့တင်နေတနာစီခြင်းလို့စုံစဲပြတင်ရောက်ကမကြီးခင်ဗျာသမီးကိုကျွန်တော်တို့မျိုးရင်းနဲ့မတန်တာခင်ဗျာမနစ်သက်သားကိုမပြုစေရတော့ပါဘူးကျွန်တော်တယောက်ထဲသားလင်းအယိုးကြည်ကြည်အကြီးခန့်ခန့်မသွေတမ်းမဲလှုပ်ကြွေးပါတော့မင်းတဟားနဲ့သူတို့ချစ်ချင်းမခွင့်မနဲ့ဆိုတော့သူတို့ဆွေမျိုးများပြောပြချက်ကိုဖြစ်ဆွေးရေးကျွန်တော်များကျွန်တော်ပြန်ရပါတော့ဤရင်းနိုင်ကျွန်တော်မှာမြင်းလေးနဲ့လက်ဖက်ဆိုင်တစ်ခုခုရွေးရတော့မည်လက်ဖက်ဆိုင်ကဝင်ငွေမင်းမြင်းလေးကမြင်းတည်၍ပြုတ်လင်းပြုတ်မပြုတ်လင်းတက်လန်းမြိုင်မြင်းလေးခက်ကကောင်းနေယခုသူများမြင်းလေးမောင်းနေရမှာမြင်းကျမ်းမလင်းမကြမီယထာဝင်နိုင်မည်ထို့နောက်မြင်းတကောင်ကျွန်တော်ကာလီဝါလာဘွားတို့ခြေစုံပြည့်ဝင်လိုက်လေတော့ဤကျွန်တော်ဤနုနယ်တဲမွေးသောစိတ်တွေခက်ထံမှာကြောလာတော့ဤလက်ဆံကိုကြာဖို့နဲ့ရဲရဤမြင်းကက်လျင်နှစ်တလက်မနဲ့နာနာတီးရဤဟေးကိုမေကိုကိုနမကိုစုံနေတော့လူရန်စားနဲ့ရောထွေပြည့်ရံပြည့်စရာရှိလင်းဖြစ်ဤ
ထုတ်တာကံရဲ့ကစောစားအရက်ဆိုင်ဝင်တော်ဤကိုပဲဆိုင်ရဖို့ဆိုရင်ဘယ်သူမျက်နာမှမထောင်တလေးဆန်ကိုလည်းမညကျွန်တော်လည်းထဲကငင်းတကောင်တည်ဘူးဤတကောင်ကြည့်စမ်းမောင်ရင်တန်းလန်းဗဟန်းနဲ့လဲလန်းကြအကွေလဲလဲထဲမှာပဲအသက်ထွက်သွားရှာဤဘလောက်ဆိုးသွားတော့ကျွန်တော်ပါသည်နောက်ပိုင်းတိုင်းကလူဝါဝမြန်တော့ကျွန်တော်သည်မြင်လဲသမားသားမကငင်းကုန်ကူးသူဝင်ဖြစ်၍ကလင်ကြစရာရှိရင်ကြပြေနမရွှေမိတ်စရာရှိရင်လှုပ်ပြေဖျက်ရကြိတ်စီစရာရှိရင်ကြိတ်ပြေကျွန်တော်ဘဝကကျွန်တော်ကိုတင်သွား၏ယခုချိန်ကျွန်တော်လောဘအမားတွေကျွန်တော်နောင်တများစွာရှိပါ၏ကျွန်တော်နောက်ဆုံးကင်လိုက်တော့မြင်းနဲ့နာကြသည်သည်ကျွန်တော်အိမ်မဲတဲသို့မကြာခဏရောက်လာ၏သူသည်ကျွန်တော်ကိုတခါတည်း၌နှုတ်ခမ်းနဲ့ပို့၏တခါတည်း၌အပြင်းထန်ကန်ကြ၏မင်းဘဲဝရောက်နေပြီလဲကွယ်ဩရင်းလဲသဘောမှာပြီတစ်ချက်တစ်ချက်ကျွန်တော်စိတ်ထဲမှာအကြည်တက်ကလေးရလာသည်ကိုပြောအောင်မည်အခုတန်တော်စင်ဦးသိန်းပေါင်ကိုတွေ့တော့ခါဖြစ်ရခင်ကသတိရမဂ္ဂင်းအေဒီတာဝိထုပြိုင်ပွဲစာမှုသွန်းပုံရင်းနဲ့သူ့ကိုကျွန်တော်သိနေခဲ့၏ဂျပန်ခေတ်တွင်သူ့အိမ်ကြည့်နိုင်မှဗဟန်းသို့အလုသွားရသည်သူ့ကိုကျွန်တော်မြင်ရင်ကျွန်တော်လဲတွင်မရရအောင်ခေါ်တင်ရှေးမှာကျွန်တော်နဲ့အတူရှင်တိုင်းရင်ကြာပေါ်ကစားရင်မြင်းဆက်ကျိုးလုံရင်ဖြင့်စာကြောင်းပေးကြောင်းဆိုင်းစရာတွေကြောင်းမေးဆရာကြီးရွှေရောင်းဆိုတာကဘယ်သူလဲခင်ဗျာအခုသူ့ဘယ်မှာလဲခင်ဗျာအကြောင်းမှာကျွန်တော်ဒီပေါ်ပြခဲ့သည့်အတိုင်းကိုကိုကိုငါဆိုင်းစရာဖြစ်အောင်စူးစမ်းမြည်ဟုအထိတ်တန်မပြုခဲ့သည်မှမှန်တော်လေမိမိရေးထားပြီးဖြစ်သောအပြအပြည့်စေဟာသနဲ့ဘလက်ဟော့ဆောင်တော်ဝိတုကိုအင်မတန်မြန်နိုးနေမြင်းလဲသမားဘဝမှာပင်ကျွန်တော်ကိုနဲ့မခွာအချိန်ရာတိုင်းပြန်ပိုင်ကိုဟာကိုအထင်ဆုံးဖြစ်သောဆောင်တော်ဝိတုကိုကကြာဖို့ကင်တော်လည်းနဲ့တစ်ချက်တစ်ချက်ကလောင်ကောက်ကိုင်းကအကျေချေအချောကိုင်းရင်းပြီးနေတာကိုဆရာကြီးချွေဦးတော်အားတီးဖြက်စီလိုနေတိုးတော့ဆရာကြီးကအဲ့ဒီအချိန်မင်းလေးမှာဆိုတော့ကျွန်တော်မြင်းလဲသမားဖြစ်ကဘယ်သွားနိုင်မလဲဗျာအတို့ချုပ်ပြောအမိဂျပန်ခေတ်တစ်ခုလုံးမှာစာပေကိစ္စကိုလည်းဤ Black Hole with you နဲ့အချားမြေများသောစာပေတို့စာစုပြန်အားကုံဆုံးခဲ့လीစီဝါရီအပြင်အင်္ဂလိပ်ပြန်ရောက်တော့ခါနိုင်အင်ဒီဆောင်နဲ့မြင်းတကောင်လက်တစီမြင်းနဲ့လဲမှာခေပေါစီအင်္ဂလိပ်ငွေ 3,000 ကျော်တန်နေတဲ့ဝင်ငွေမှာ 340 ရကမောက်ကိုလက်မထောင်နိုင်သောတမန်လက်ထောင်ပြနိုင်လက်မထောင်ပြနိုင်သောတမန်ရကမောက်တောက်စိတ်များလဲကုံစုံငိကုံပါစီမနဲ့မျောပါဘူးကိုကိုကိုအင်းနေနေဒီလိုဆိုတော့ကိုလူတော်တော်ကလေးစိန်တွေ့မပေါ်ဟုထင်မြင်နေကြပေမည်သို့သောမထင်ကြပါနဲ့ကျွန်တော်မိမသည်အိမ်တော်မှုနှင့်ပတ်သက်၍ဘာမှနားမလဲဥအထုံဖြင့်ဈေးတယ်လဲဈေးများလဲမဝယ်တဲ့ဘာမှလည်းမချက်တက်မပြုတ်တယ်မိဘဆောင်ကိစ္စအလုံးကိုကျွန်တော်ကဆောင်ရွက်ပြီးမင်းနဲ့မြင်းလည်းမတွေ့မီယောက်ျားတမဲနဲ့ဈေးဝယ်ထွက်ရေးညစာအတွက်ပါချက်ပြုတ်ပြစ်ခဲ့ရ၏မအဝါကဟင်းဟိုးကိုအဖုံးဝင်နှွေးဖို့မှနားမလဲစီပြန်အိုးနှွေးကရင်းနေနေထက်ထရာသည်ကုန်မသည်အဝိတ်ကလေးတော်မင်းလျှော်ကွာဆိုလို့မှဆက်ပြရေးမစင်မိဘတိုက်လျင်ဝါကွက်နေတကမုတ်နှက်ကမုတ်ဒါမျိုးတွေ့ဘူးကြမလားကျွန်တော်သာမရရိုက်တဲ့သူဖြစ်ရင်လူသေးတာကြားလာပါဘကောဟဲ့သူသမီးကအစီကံနဲ့ဘွိုင်းနဲ့နေလာခဲ့တော့ဒါမျိုးတွေမတက်ဘူးပေါ့ဟင်သူမိကသူသမီးတွေဂုံယူ၍ပြောနေခံပေါ့ကွာမြို့သားတောသားမြို့တက်လာပြီးခေါင်းအုပ်ကိုလိုချင်တဲ့ကောင်သို့တော့ကျွန်တော်မနာပါကျွန်တော်မိမသည်သူတော်တော်မကြခြင်းဖြင့်ကျွန်တော်ကိုပညာပေးအတူဟူမူယခုဆိုရင်ကျွန်တော်ဒီမိမမတားအောင်မိမမတားအောင်ဈေးနာဝယ်တဲ့ဤဒါမဲ့မိမတွေထက်အချက်ပြုတ်တော်ဤမိဖို့ဆောင်ကိုနားလေကျွန်တော်နောက်ယူမဲ့မိမဖို့တော့ okay ပဲဆရာတို့ချိန်ကစား၍ကျွန်တော်နှစ်ဘဝနေရည်မနေ့ပိုင်းဆိုရင်ဟင်းသင်းရွက်စီတဲ့နိုင်ရှင်ဆွေကြီးဘာရခဲ့လဲငါတော့ဘာဝယ်ခဲ့တယ်ဆိုတာနဲ့မိမတွေနဲ့မိမချာဆန်းဆန်းညနေပိုင်းကအယက်မှုပြီးအယက်သမားလူစုနဲ့တဆူဆူတညံညံတို့တစီကျွန်တော်ဘဝကငိမ့်သက်၍မရသေးပါ1945ခုနှစ်ကက်စပီကစ်တွင်မြင်းမွေးဖွင့်၍ကျွန်တော်ကကမြင်ညောထားလေစောစောပိုင်းတွင်ကျွန်တော်မှနေ့စဉ်ဝင်ငွေရှိ၍မထောင်းတာတိုးတော်လဲနောက်ပိုင်းညမြင်းမကျမ်းပါသည်နှင့်မြင်းမွဲကိုလည်းရာနှုန်းနဲ့လက်စာမတတ်နိုင်ခြင်းကြောင့်မြင်းလဲရောပါအိမ်မှာတက်တက်ဆင်းလေသည်ဒီတော့ရောက်ကမကလည်းလက်မခံ၍ဖခင်ထံပြန်၍မိခူရသည်အင်းဝင်းနေရနဲ့ငရုတ်သည်ကြက်သွင်းဝဲဖို့လွတ်လိုက်တဲ့ငါသားငါနဲ့ကြမမယားတယောက်ပိုက်တလုံးကလေးတယောက်နဲ့ပြန်ရောက်လာပါပြီတကားကျွန်တော်ဖခင်ကပြောစမှတ်ပြု၏ငါနဲ့အတွေ့မှာကျွန်တော်ဒီဖခင်အိမ်တို့တစ်ခေါက်ပြန်ရောက်ဤဖခင်ဒီကျွန်တော်ရောက်ကမအိမ်တို့တစ်ခေါက်ရောက်ဤသို့တော့ကျွန်တော်တို့သားပါနှစ်ယောက်တစ်ခါမှမတွေ့လိုက်ရပြီတွေ့ခြင်းကတွေ့လွန်းလာဤတွေ့ခြင်းလွန်ရေးပင်ငါသားမ
မင်းမရတာရတာကြားတယ်တအိမ်တစ်ခေါက်ပြန်ခဲ့ဦးအဖေကျွန်တော်နေ့စဉ်အိမ်နောက်တောင်းဝန်ထမ်းဆောင်နေရတာနဲ့မအားဘူးအဖေလာခဲ့ပါလာတော့လာခြင်းမရဲ့အသားရဲ့အဖေမှအသက်ကလည်းကြီးလမ်းခီကလည်းမသားရတော့ခက်ကွယ်စိစစ်ကအဖေကလည်းလာရင်ကြိုးစားပါ ਈ ကျွန်တော်ကလည်းပြန်မှုကြိုးစားပါ ਈ စိတ်ထဲတသားသားနဲ့ကျွန်တော်မိမယူမကြောင်းမျက်ရည်ခံထိုး၍ပြောချင်လာပြီအဖေကလည်းသူ့ချွေးမကြောင်းသိချင်လာပင်မည်ဟုတ်ကဲ့သားမနေအောင်တွေ့ချင်သောနဲ့ကိုယ်ငါကိုထွက်လာခဲ့ကြပါပြီဒီနေ့တည်းလမ်းမှာလွယ်ဟင်းငါပြီတော့ငါမတွေ့ချင်ချက်ချင်းပြန်လာမှာပင်ကျွန်တော်မိမိမွေးကေဟာမှနေ၍တန်းတားဤဟင်းငါသာတော့ငါမတွေ့ချက်ချင်းပြန်လာမှာပင်တကယ်ကကျွန်တော်ရောက်ခမအိမ်နေ၍တန်းတားဤနှစ်ယောက်စလုံးစောင့်ကြဤထိုချင်းကစာရိုက်ကစံပေးစာရုံမရှိအိုးအဖေကလည်းမလာသေးဘူးအေကန်တော့ငါမတွေ့မချင်းဟိုမှာပဲစောင့်နေပြီဟင်းငါသားကလည်းမလာသေးဘူးအေကန်တော့ငါမတွေ့မချင်းအိမ်ကနေစောင့်နေပြီထိုကြောင့်တို့ကိုတို့တွေ့ကြရင်ကိုထားနဲ့ကိုပြန်ညာဤဒီနေ့တည်းလမ်းမှာလွယ်တို့နေပဲငါနဲ့ကြာခွဲခရီးယခုမှတွေ့ပြီတာဘာနေအောင်မျက်ရည်ကလေးစားစားနေပင်ငါသားလည်းမစင်ကျင်လို့ပညာသင်ရအောင်ရန်ကုန်လွတ်လိုက်တာမြင်းလဲမောင်းခဲ့ရတယ်နော်ဟုတ်ကဲ့ပြီငါသားဖြစ်ဖြစ်ဖွယ်ဖွယ်ကြီးအခုအသားတွေညိုပြီးလူလဲပိန်လို့ပါလားမင်းမေတရကထားပြီးမြင်းစဲစင်ကျင်တယ်ကွာကျမသားကအလုတ်ကျန်းလုတ်စားမဲ့ယုံမျိုးမဟုတ်ဘူးရှင်ပြောသွားတာမြေကြီးလေနေရာမှာကျွန်တော်ဖေစကားကြားတော့ကျွန်တော်အားတက်လာခအဖေရေအချိန်ရှိပါသေးတယ်အခုငါသားမှအိမ်တော်နဲ့ကလေးနှစ်ယောက်ဖြစ်တော့မယ်ဒါပေမဲ့ပစ္စည်းအခြေအနေကဘာမှမရှိသေးဘူးနော်ဒါတော့အဖေရေကျွန်တော်အမလေးကဝင်ပြောကြီးကိုရကိုရမှာကိုမိဘကပေးစားတာယူရင်နှစ်ဖက်မိဘလက်ဖွဲ့မဲ့ပစ္စည်းနဲ့နဘေးပန်းကငွေတွေနဲ့ရွာမှာကြည်တည်ကျဲဖြစ်နေတာပေါ့အခုတော့သူ့မိုင်းပြင်းနေသူအခုမှပြောမနေပါတော့နဲ့သမီးရင်သူကရန်ကုန်သူမှယူချင်တာကိုသူယူလာတဲ့ရန်ကုန်သူကလည်းဘဲလို့ဟာလေတလောက်ဥရာအာရာမျိုးကျမတို့ရွာမှာတော့မရှိဘူးဟုပြော၍ကျွန်တော်ဘက်လက်ကနင်းတော်တယ်ဟင်ရန်ကုန်တက်ပြီးဒီမိန်းမမျိုးရအောင်ရှာနိုင်တာဟဲ့အမလေးနင်းတော်ဟင်စကားပြောတဲ့သည့်ရေကစာ၍အမသားချင်းပေါ်ကက်ကက်လန်အောင်စင်ကြီးလက်ကြီးထုခဲ့တော့ကျွန်တော်မှာအိန္ဒိယတွင်အိမြသားပြန်ပြောနိုင်ဟင်ကောတော့ကတော့ကောမဲအကြောင်းသူခေါင်းဝတ်ခင်ဗျာယခုလက်ထဲရောက်တော့ကိုရွာကလဲသူမအိမ်ပုံလောက်မှအသုံးမကျယခုကျွန်တော်အမလေးတွေတွေ့ရသည်မှာကျွန်တော်မရသာဖြစ်ချင်းနောက်ကျွန်တော်ရောက်ခမသူတွေ့ရတော့ခန္ဓာကသူမြင်မြအံ့ဩမြင်နီကျွန်တော်ငယ်စဉ်ကတမယိုးကြဘေးရင်ဆရာများအော်တိုင်းဒီနေ့လာသားတိုက်ဖွာတောက်ကြနန်းထွန်းသည်မိမကောင်းရအံ့ဟုဆိုခဲ့ဘယ်မလဲဗျာမိမကောင်းဆိုတာကျွန်တော်မေးချင်ပါကြီးသူတို့အဟောမားသည်ဟုမဆိုလိုချင်ပါမရ30ရအန်လေးဟောထားသေးတကူဗျာအလိုမင်းနားဆင်အားပေးကြတာကျေးဇူးတင်ပါတယ်ခင်ဗျာတို့ရဲ့ဖတ်ချမှုကိုဒီမှာပဲခေတ္တခဏရန်နာခွင့်ပြုပါခင်ဗျာ